မင်္ဂလာပါရှင်7 TV ရဲ့နေ့စဉ်တင်ဆက်ပေးနေတဲ့ Facebook တခွင်ကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါတယ် Facebook တခွင်ကဏ္ဍဟာဆိုရင်တော့လူမှုကွန်ရက်စာမျက်နှာထက်မှာရေပန်းစားလူပြောများနေတဲ့အကြောင်းအရာတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးနေရလဲဖြစ်ပါတယ်ဒီကနေ့မှာလူပြောများနေတဲ့အကြောင်းအရာဟာဆိုရင်တော့တရုတ်ဆောင်ဦးကင်းကောင်ကွယ်လွန်သွားတဲ့အတွက်ကြောင့် Facebook သုံးစွဲသူတွေကြားမှာလူပြောများနေရလဲဖြစ်ပါတယ်ဦးကင်းကောင်ကိုချစ်ကြတဲ့အမှုပညာမောင်နှမတွေပြီးလို့ရှိရင်သူ့ကိုချစ်ကြတဲ့ပရိသတ်တွေကသူ့ကောင်းရမွန်ရဘဝကိုရောက်ရှိဖို့အတွက်ဆုတောင်းပေးနေကြတာလဲဖြစ်ပါတယ်ဦးကင်းကောင်ရဲ့အချစ်ဆုံးတငယ်ချင်းတယောက်လဲဖြစ်တဲ့ဖိုးဖြူကတော့အချစ်ဆုံးရဲဘော်ရဲဘက်ကြီးတွားနှစ်တော့ကောင်းရပုံပေါ်မှာပြန်ဆောင်ကြတာပေါ့အစားရှိသဖြင့်တင်ထားသလိုဦးကင်းကောင်ရဲ့ပရိသတ်တဦးကလည်းနှင်းစီဝိုင်းတရဲလေးကောင်ဓာတွေကိုပြန်ကြည့်လို့ရရင်ပြန်ကြည့်ရင်မှသိတယ် RIP ဦးကင်းကောင်အစားရှိသဖြင့်မှတ်ချက်ပြုထားကြသလိုပဲအမှုပညာမောင်နှမတွေကလည်းဦးကင်းကောင်အတွက်ဝိုင်းဝန်းဆူတောင်းပေးနေတာကိုလည်းတွေ့ရပါတယ်ဦးကင်းကောင်ဟာဆိုလို့ရှိရင်တော့ဒီကနေ့ဇန်နဝါရီလ22ရက်နေ့မနက်9နာရီမှာဆုံးမသွားတာလည်းဖြစ်ပါတယ်နောက်ထပ်ကတော့လူပေါင်း2သိန်းကျော်ကကြည့်ရှုထားတဲ့မြစ်ဆုံဆယ်ရဲ့စိုးကျိုးများဆိုတဲ့ဗီဒီယိုဖိုင်လေးကိုတင်ဆက်ပေးနေတာဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးဟာဆိုလို့ရှိရင်တော့အောင်ခင်းဆိုတဲ့အကောင့်ပိုင်ရှင်ကနေတင်ထားတာဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးကိုThis is the beautiful Irrawaddy River, where something very worrying is happening. Here's some background. The Irrawaddy is in Myanmar, and it's special because it's one of the last and the largest free-flowing rivers in the whole of Southeast Asia, and it has a seriously important job to do. What's that, you ask? Well, it acts like a giant conveyor belt carrying sediment from the mountains all the way down to the delta. And it's sediment that we need to talk about. Sediment is made up of these guys, meet Stony and Silty. Silty's job is to make sure everyone in Myanmar has something to eat. He does this by feeding the fish down below, who in turn feed the people up above. And because Silty is so packed with nutrients, he makes Myanmar's huge delta super fertile so we can grow lots of crops, including a whopping 50% of the country's rice. Meanwhile, Stony's job is to keep the millions of people living around the Irrawaddy safe. He does this by not only building, but maintaining the shape of the river. And, critically, Stony keeps the delta above sea level. Now that's a big deal, because Myanmar is the world's second most vulnerable country to rising sea levels. So what's the problem? Well, something is stopping Stony and Silty from doing their jobs. Us. Upstream, we're building big hydropower dams that are blocking up the river, and we're cutting down the trees that keeps its banks stable. That results in lots of erosion. Mining for minerals only makes matters worse. Meanwhile, downstream, we're doing lots of sand mining so the sediment can be turned into concrete to build houses and factories. All these activities have caused a dangerous imbalance in the Irrawaddy River. There's not enough sediment downstream and too much sediment upstream. Because of all the dams, the river's flow is too weak to carry the load. This backlog of sediment has made the river wider and much more shallow than it should be. This is a nightmare for boats and it increases the risk of the river overflowing. If Stony and Silty don't make it down to the delta, the 40 million people here could lose everything. Because the delta will become extra vulnerable to tropical storms and fill up with seawater, and with a lack of Silty's nutrients, Myanmar will starve. So what do we need to do to save this special river? We need to stop interfering with Stony and Silty's journey from upstream down to the delta. We need to reduce deforestation and only build sustainable dams that mimic the river's natural flow. And we really need to regulate sand mining so the critical delta stays afloat. The river has taken thousands of years to reach its perfect natural balance. We can't afford to risk destroying it. But with a little care and consideration, it is possible to manage the Irrawaddy River. We're going to need to, for the benefit of us and for the benefit of everyone who calls Myanmar home. မြစ်ဆုံမှာဆယ်ဆောက်လို့ရှိရင်ဖြစ်လာမယ့်အကျိုးဆက်တွေကိုတေချာရှင်းပြထားတဲ့ဒီဗီဒီယိုဖိုင်လေးကိုတော့ပြန်လည်မျှဝေသူပေါင်း2000ကျော်ရှိသွားပြီလည်းဖြစ်ပါတယ်။အခုနောက်ဆုံးအနေနဲ့ရွေးချယ်ထားတဲ့ post ကတော့ plastic အိတ်ဆန့်ကျင်ရေးကိုလှုပ်ရှားနေတဲ့မိသားစုတစုအကြောင်းပါ။ဒီအကြောင်းအရာကိုတော့စပယ်အောင်ဆိုတဲ့အကောင့်ပိုင်ရှင်ကနေတင်ထားတာဖြစ်ပါတယ်။သူမပြောထားတာကတော့ဒီကနေ့မှာတက်စီစီရောကားဆရာကတာဂေတာအနော်မှာတက်စီဂိတ်ကကိုအောင်မှာသူဟာပလတ်စတစ်ရေဘူးနဲ့ရေမတောက်ပဲဖန်ပလင်းနဲ့ကိုရေထဲတောက်တာကိုတွေ့လို့ဓာတ်ပုံရိုက်အင်တာဗျူးမိပါတယ်။သူကပြောပါတယ်အမရှိကကားထိုင်ကိုနောက်အိမ်မှာတွေ့လာတဲ့ရေဆေးထားတဲ့ဘူးအတန်လေးတွေပါ။အဲ့ဒါဘာလဲဆိုပြီးမေးတော့ခရီးသည်တွေကွန်းတွေထွေးဖို့ပါ။ပြီးရင်ကျွန်တော်ကအမိုက်သိမ်းနဲ့လမ်းပေါ်မှာထွေးချမှာဆိုလို့ပါ။ဗိုလ်တထောင်အထခနဲ့မှာကိုရန်တက်နေတဲ့ကျွန်တော်သားကတနေ့ကစတိချိုင်3ချိုင်ဝယ်လာပါတယ်။လက်ဖက်ရည်ဝယ်ဖို့တစ်ချိုင်မွဟင်းကားဝယ်စံပြုတ်ဝယ်ဘာဝယ်ယူသွားပြီးတော့ထ
ထဲဖို့ပါတဲ့ plastic အိတ်တွေကိုထည့်ပေးတဲ့ဟာတွေကိုမစားရမတောက်ရပါဘူးနော်ဆိုပြီးတော့လည်းပြောပါသေးတယ်။သားကအိမ်မှာအဓိကလှုပ်ရှားနေတာပါအမကြီးတဲ့။သားကသူ့အမေကိုပြောပါသေးတယ်။အမေဈေးထဲမှာကစုံရွက်ဝယ်လို့ကျွတ်အိတ်ထဲထည့်ပေးလို့ရှိရင်မယူရဘူးနော်။ဆွဲချင်းတွေကိုဒီအတိုင်းထည့်ခဲ့ပါ။အစရှိသဖြင့်တင်ထားတဲ့ဒီ post လေးဟာဆိုလို့ရှိရင်တော့လူပေါင်း900ကျော်ကနေပြီးတော့ပြန်လည်မျှဝေထားပါတယ်ဒီ post ရဲ့အောက်မှာဆိုလို့ရှိရင်လည်း Facebook သုံးဆက်သူတွေကဂုဏ်ယူစွာနဲ့ share လိုက်ပါပြီကိုတိုင်းလည်းကျွတ်အိတ်ငင်းဆန်တဲ့သူပါပေးတိုင်းမယူကြပါနဲ့ကိုလည်းဘာဝဲစတိချိုင်ဆွဲသွားတယ်လေးစားပမိပါတယ်အစရှိသဖြင့်မှတ်ချက်ပြုထားတာတွေကိုလည်းတွေ့ရမှာဖြစ်ပါတယ်ဒီကနေ့အတွက် Facebook တခွင်ကဏ္ဍကတော့ဒီလောက်ပါပဲရှင်ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်